အားလုံးပဲမင်္ဂလာပါကိုတရှင်ကျန်လာတဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginners ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python file မှာကျွန်တော်တို့ wish ကိုကြည့်မှာနော် file ကို wish နဲ့ဖွင့်မှာနော်အဲ့ဆိုကျွန်တော်ပထမဆုံးတော့ page ကြောင်းကိုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုကိုအရင်ကြည့်ပြပါပြီးတော့ဒီဗီဒီယိုကြည့်ပြပါအရင်ဗီဒီယိုမှာကျွန်တော်တို့ file ရဖွင့်နေတဲ့ကြည့်ထားဆိုတော့ကျွန်တော်တို့အရင်ဗီဒီယိုအရင်ကြည့်ပြပါအဲ့ဆိုကျွန်တော်ဖွင့်သွားပြီဆိုကျွန်တော် file အသစ်လုပ်မယ်နော် project ထဲမှာကျွန်တော် right click လုပ်မယ် new Python file ဆိုကျွန်တော်ဒီမှာ file wish ဆိုပြီးထားမယ်နော်ကျွန်တော် enter လုပ်မယ်ဆိုကျွန်တော်ဒီကောင်ကိုပက်လိုက်မယ်ဒီအောင်ပက်လိုက်မယ်နော်ကျွန်တော်ဒီကောင်ကို zoom လိုက်မယ်ဆိုကျွန်တော်ဥပမာကျွန်တော် file တစ်ခုဖွင့်မယ် open လုပ်မယ် test.txt ကိုဒီကောင်ကိုကျွန်တော် remote နဲ့ဖွင့်မယ်နော်ကျွန်တော် file read လုပ်မယ်နော် read ပြီးကျွန်တော် file ကိုပြန် close လုပ်မယ် f.cl close လုပ်မယ် print လုပ်လိုက်မယ်ကျွန်တော်တခါတည်းပြီးကျွန်တော်ဒီကောင်ကိုဒီထဲထည့်မယ်ပြီး print လုပ်လိုက်မယ်နော်ပြီးကျွန်တော်ဒီမှာ run နဲ့ဆိုတော့ file ထဲအောင်ဆိုတဲ့သူကအကုန်ပြအောင်နော်ဒီကတော့ဘာမှမထူးဆန်းပါဘူးနော်အဲ့ကျွန်တော် wish ကိုကြည့်မယ်နော်ဒီ wish ကဘာလဲဆိုတာကြည့်မှာပေါ့နော်ကျွန်တော် wish နဲ့ file ကိုဘယ်လိုဖွင့်ရလဲဆိုတော့ဘာ wish ကဘာလို့ဒီတိုင်း file ဖွင့်လိုက်ရပါဘာလို့ wish နဲ့ file ဖွင့်ရမှာလဲဆိုတာကျွန်တော်ကြည့်မယ်နော်ကျွန်တော်တို့အဲ့ဆိုကျွန်တော်တခု wish လုပ်မယ်နော်ကျွန်တော်ဥပမာ wish နဲ့ file ဖွင့် wish open ပြီးတော့ file ရဲ့နာမည်ပေါ့နော် that's ကျွန်တော်ဒီမှာ mount နဲ့ဖွင့်မယ် as f ပေါ့နော်ကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် wish ဥစ္စာ wish ထည့်တယ်ပြီးတော့ open လုပ်တယ်နော် open လုပ်တယ်ပြီးတော့ကျွန်တော်ဒီထဲမှာဘာကိုဒီ file open လုပ်ပြီ mount နဲ့ remote နဲ့ပြီးတော့file ကိုကျွန်တော် f ဆိုတဲ့ variable မှာထည့်လိုက်အောင်နော်အဲကျွန်တော်ဒီမှာဒီလိုလုပ်ပြီးဝင်တဲ့အချိန်မှာကျွန်တော်ဒီထဲဝင်သွားပြီနော်အဲဆိုကျွန်တော် find.read လုပ်ရအောင်နော် print လုပ်လိုက်မယ်တခါတည်း print print ပြီးကျွန်တော်ဒီ f.read ကိုကျွန်တော်ဒီထဲထည့်လိုက်မယ်ပြီးကျွန်တော်ဒီမှာ run တဲ့အချိန်မှာကျွန်တော် run တဲ့ဥစ္စာဒီဥစ္စာလည်းတူတူပဲဒီ f ဥစ္စာလည်းတူတူပဲเนาะ wish နဲ့လည်းတူတူပဲဒီတိုင်းရိုးရိုးဖွင့်လည်းတူတူပဲအဲ့ဆိုဒီ wish နဲ့ဒီတိုင်းရိုးရိုးဖွင့်တာနဲ့ဘာကွာသွားလဲဆိုတော့ wish နဲ့ဖွင့်တဲ့ဥစ္စာကျွန်တော်တို့ကတန်ရှင်းရှိအောင်เนาะတန်ရှင်းရှိတယ်ပြီးတော့ကျွန်တော်တို့ကဒီ file ကို close လုပ်စရာလည်းမလို file ကိုပိတ်စရာလည်းမလိုကျွန်တော်ဒီ f.close လည်းလုပ်စရာမလိုဥပမာဒီထဲကိုရေးတယ်လို့ဖြစ်အောင်เนาะဒီ wish ပြောရရင် wish နှစ်ကြောင်းထဲနဲ့သူကအကုန်ပြီးသွားတာเนาะကျွန်တော်ဒီမှာရေးရရင်ကျွန်တော်၃ကြောင်းလုံးလိုရเนาะအဲဆို wish တူလဲပြီးတော့၃ရလာလဲတန်ရှင်းဖြစ်အောင်เนาะပြီးတော့ file လည်း close လုပ်စရာမလိုပြီးတော့တန်ရှင်းလည်းဖြစ်အောင်เนาะအဲကျွန်တော်တို့က read တုံးဒီ wish တုံးเนาะတုံးပြီးဖွင့်အောင်เนาะအတူကောက်လည်းဟုတ်တယ်ကျွန်တော်တို့ဘာမှ variable တွေပါနဲ့လောက်စရာမလိုတော့ဘူးပြီးတော့ကျွန်တော်ဒီတိုင်း f ဒီလိုတကြောင်းထဲနဲ့ကျွန်တော် file လည်းဖွင့်တယ် variable လည်းထည့်လိုက်ပြီ f file ကိုလည်း variable ထည့်လိုက်ပြီပြီးတော့ကျွန်တော် f file ကို print လုပ်လိုက်အောင်เนาะပြီးတော့ကျွန်တော်ဒီ file ကို
အပြင်မှာကျတော့ print လုပ်လို့မရပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီ wish ရဲ့အပြင်မှာဆိုတော့ကျွန်တော်တို့ file ကို print လုပ်လို့မရပါဘူးဘာလို့ဒီမှာ error ပြပါပြီသူက file ကိုမတွေ့တော့ဘူးเนาะသူက wish ရဲ့အပြင်မှာထွက်ဆိုတော့ file မရှိတော့အဲ့ကြောင့်ကျွန်တော်တို့က wish ကိုဘာလို့တုံးလဲဆိုတော့ wish တင်တိုက်စီချင်းဖြစ်အောင်เนาะဆိုတော့ကျွန်တော်တို့ဒီ wish ကိုတုံးရလဲလွယ်တယ်တင်တိုက်စီဖြစ်တယ်ကုတ်လည်းမများဘူးเนาะအဲ့ကြောင့်ကျွန်တော်တို့ဒီ wish ကိုတုံးလာပြီးတော့ file ပိတ်စရာလည်းမလိုတော့ဘူးเนาะအဲ့ဆိုဒီနေ့အတွက်ဒီလောက်ပါနောက်ဗီဒီယိုကျရင်ကျွန်တော်တို့ဒီ file ကိုပို့လေ့လာအောင်เนาะကျေးဇူးတင်ပါတယ်